ခါကျလို့ရှိရင်နိုင်ငံတော်မှာလည်းသူ့ဘာသူဝင်နိုင်တဲ့ဘာကြောင့်ဝင်ရတခြားနေရာမှာလည်းရှိတယ်လို့အဆုံးခံနိုင်တဲ့ဌာနဆိုတာလည်းရှိတယ်မယ်။အားနေဆုံးနေဆိုတာနဲ့ပဲပြည်သူကိုဒုက္ခပေးဖို့ပြည်သူကိုဝန်ထုတ်ကိုဖြစ်စေဖို့အခွန်ကတင်နေဆိုတာတော့ကျွန်တော်ပြတ်ပြတ်မှတ်တယ်။ဘာလို့အထက်ကလူတွေကအောက်မှာရှိတဲ့လူတွေရဲ့ဖြစ်နေတဲ့ဖြစ်စဉ်ကိုသူတို့လုံးဝမသိလို့တာလေတိုးဖို့ဆိုတဲ့ဟာကိုသူတို့ဆုံးဖြတ်တာအကယ်၍သာအောက်ခြေလူတန်းသားကိုသူတို့တရားသိမှဆိုတိုးဖို့ဆိုတော်တော်လေးကိုစဉ်းစားပြီးမှဒါကမိမတယောက်ကသားသမီးတယောက်ကိုညှာတာတဲ့စိတ်မျိုးရှိတယ်လို့ကျွန်တော်ထင်တယ်ပြည်သူတွေအနေနဲ့ကတော့ဟိုတော်တော်လေးစိတ်နှောင့်ယှက်တော့ဖြစ်ရတာပေါ့နော်ဒီလိုတိုးကောက်တော်မယ်ဆိုတော့မိတွေကလည်းပထမပုံမှန်မလာဘူးဟိုလာတဲ့အချိန်တွေကလည်းသူ့ဘောပြတ်တဲ့အချိန်တွေလည်းကျွန်တော်ကြိုမသိရဘူးဒီကြားထဲကဘာဝင်ဆောင်မှုမပေးဘဲနဲ့ဟိုတိုးကောက်လိုက်တဲ့ဆိုတဲ့အတွက်ဟိုပေးနိုင်တာမပေးနိုင်တာတဲ့တာမန်ပြည်သူတွေကတော့မပေးနိုင်ဘူးလည်းညားပါတယ်ဒါပေမဲ့ပေးနိုင်တာမပေးနိုင်တာလည်းဆိုင်ရင်သူတွေအားလုံးကတော့ဟိုစိတ်အနှောက်အယှက်တော့ဖြစ်သွားတာပေါ့လေအခြေခံလူရန်းစားပေါ်မှာမြင့်တက်တဲ့နှောင်းတော့ကျွန်တော်ဘာမှမပြောလို့ဒါပေမဲ့လုပ်ငန်းရှင်တွေပေါ်မှာမြင့်တက်လိုက်တဲ့နှောင်းကတော်တော်ပြဿနာရှိတယ်ဆိုတော့လုပ်ငန်းရှင်တွေကြီးပဲထိရလို့ထင်ရပါမယ်။အဲ့ဒီလုပ်ငန်းရှင်တွေကအဲ့မီတာကအဲ့လိုနှစ်ဆမြင့်လိုက်တဲ့အချိန်မှာသူတို့ကြောင့်တခြားဟာတွေပါလိုက်ပြီးမြင့်တက်ပြရမှာဒီ process ကလူလူကိုပဲထိခိုက်တာအခြေခံလူရန်းစားပဲနဲ့တော့ဒါကြောင့်ကျွန်တော်တို့အဲ့ဥစ္စာလုံးဝသဘောမကျဘူးပြပြတတ်တာပဲပြောချင်တယ်။စီးပွားရေးကြက်တဲနေတဲ့ကာလအတွင်းမှာပြည်သူဝန်ထုတ်ကိုတရက်ကိုထပ်ပေးရလို့ပဲကျွန်တော်ကမြင်ပါတယ်ဘာလို့တော့ကျွန်တော်တို့စီးပွားရေးမျိုးတွက်လာတယ်ဘာညာပြောနေတာပါကျွန်တော်တို့အခြေခံလူတန်းသားမှာဘယ်လိုမှတိုးတက်လာတာမရှိပါဘူး။အဲ့လိုမရှိရတဲ့ဂျားတွေကမှမိသားကတိုးလိုက်တဲ့အတွက်ကျွန်တော်တို့ပိုပြီးဒုက္ခရောက်နေမလို့ထင်ပါတယ်။ကုန်စည်နှုန်းတွေကလည်းအရင်နဲ့ကြီးလာနေပါတော့ကျွန်တော်အဲ့လိုမြင်ပါတယ်။ဆိုလိုချင်တာပဲကျွန်တော်တို့နည်းပညာရှိတော့အောင်ပဲပြောမယ်လျှက်စစ်သမားဆိုတော့လျှက်စစ်ဝါယာကျူးအဟောင်းနေတွေ့တန်းတဲ့လားနှစ်ပေါင်းများစွာကြာပြီ။ဒီကပန်းကျိုးတွေတခါမှ service လုပ်တယ်ပါညာဆိုတော့မကြဘူး transformer တွေသူတို့ source တကွာနေ220ပြည့်ပေးလိုက်ပြီမြင်ကျွန်တော်တို့တကယ်သုံးတဲ့အိမ်တွေရောက်တဲ့ခါမှ220ရောက်မလာဘူးဒီနေ့ချိန်ထိကျွန်တော်တို့က step up transformer တွေသုံးနေရတော့မယ်တာမန်အိမ်သုံးတွေမှာ50တိုးတာပြဿနာမရှိပြီမြင်လုပ်ငန်းရှင်မှာတိမ့်300နဲ့တိမ့်600ဖြစ်တာပြဿနာရှိအကျိုးဆက်ကကျွန်တော်တို့အခြေခံလူရန်းစားကိုပဲထိခိုက်တယ်အဲ့တွဲပြပြတာသဘောမတူဘူးကျွန်တော်ဖြစ်တူတူအားလုံးရဲ့ဆောင်ဝင်ဒီအခက်ခဲတွေအများကြီးကြုံတွေ့နေရတယ်။အခုတစ်ခါထပ်ပြီးတော့ဒီလိုနဲ့ဆက်နေပတ်သက်ပြီးတော့ထပ်ပြီးတော့တိုးမြင့်မယ်ဆိုလို့ရှိရင်တော့အဲကျမတို့အစိုးရကိုတိုက်တွန်းချင်တယ်။အဖြစ်တယ်လားဖြစ်နိုင်မလား။နောက်ချက်ကကြတော့ဘာလဲဆိုတော့ကျမတို့တမနာကြီးရဲ့လမ်းညွှန်ချက်ရှိပါတယ်။ဟောစိတ်ဟဲမွတ်တယ်ဘာပြောင်ရေးဆိုတဲ့ short term ရေးနဲ့ဘာပြောင်ရေးဆိုတဲ့အစီအစဉ်နဲ့လည်းစန့်ကျင်ပဲဖြစ်နေတာဖြစ်တဲ့အတွက်ဒါကိုပြန်ပြီးတော့စဉ်းစားတော့တတ်စေချင်ပါတယ်။